ြမ်းခံတာလို့မပါရလားတူတော်မောင်အခုချိန်ကာလဟာကထိန်ပွဲတော်ကျင်းပတဲ့ကာလဖြစ်တာကြောင့်ရက်ွက်တိုင်းရက်ွက်တိုင်းလမ်းတိုင်းလမ်းတိုင်းမှာအလူခံမန်းတပ်တွေထိုးပြီးချိတ်ချိတ်တဲတဲအလူခံနေကြတဲ့အခါသမယပေါ့တူတော်မောင်တရာတရားထက်တန်တဲ့လူမျိုးတွေဖြစ်တာနဲ့အညီစိတ်ပါလက်ပါလှူကြတန်းကြတာကိုမြင်ရတော့စိတ်ကြည်နူးချမ်းမြေ့စရာကောင်းလာပါတယ်ဒါပေမဲ့ငါတူရဲ့စိတ်ကြည်နူးချမ်းမြေ့ရတာကိုဖုံးကွယ်သွားပြီးစိတ်နောက်ငြင်းငြူးရတာကအစားထိုးဝင်ရောက်လာပါတယ်အလိုက်ကန်းစိုးမသိအချိန်ခါမသိနက်နက်လင်းအားကြီးနဲ့ညနေတကောင်ချိန်ထိအပြိုင်ဆိုင်ဖွင့်နေတဲ့စောင်းပေါက်တန်တွေကြောင့်ရက်ွက်နေပြည်သူတွေစိတ်မချမ်းမမြေ့ဖြစ်ကြပါတယ်အထူးသဖြင့်တက်ကြီးရွယ်အိုကလေးတငယ်နဲ့နာမကျန်းလူနာရှိတဲ့အိမ်တွေကပိုးပြီးစိတ်တော့ကရောက်ကြရတယ်မြတ်စွာဘုရားကလည်းတရားတော်ရဲ့အနှစ်သာရဟာတိတ်ဆိတ်ငြိမ်သက်ခြင်းနဲ့မှပဲကိန်းအောင်တယ်လို့ဟောကြားတော်မူခဲ့ပူပါတယ်အတန်မှာစုညံတန်နဲ့တာယာတန်ဆိုပြီးနှမျိုးနှစားရှိပါတယ်ငါတူတာယာတန်လို့သတ်မှတ်ထားတဲ့အတန်အမျိုးစားတော်အချိန်ခါမဟုတ်ပဲထက်ခါတလဲလဲကျဲလောင်သွားကြားတာများလာရင်စုညံတန်အဖြစ်ပြောင်းလဲသွားတတ်ပါတယ်သိပ္ပံပညာရှင်တွေကတော့အတန်ကိုဒက်စီဘဲဆိုတဲ့ unit နဲ့တိုင်းတာကြပါတယ်ဒက်စီဘဲတရာကျော်တဲ့အတန်မှန်သမျှစုညံတန်လို့သတ်မှတ်ပါတယ်ငါတူအခုအတန်ချဲဆက်ကဖွင့်နေတဲ့အတန်တွေဟာဒက်စီဘဲတရာနဲ့အထက်မှာရှိနေတာကြီးပါပဲခဏရင်အတိုင်းတာထက်ပိုးပြီးစူညံကျဲလောင်စွာအတန်တွေကြားနေရရင်ကိုအင်္ဂါအစိတ်အပိုင်းတွေကိုပါပျက်စီးစေပြီးစိတ်ကြယောဂဝေဒနာကိုပါဆွဲကပ်နိုင်တယ်လို့သိပ္ပံသူတေတွေကဖော်ထုတ်ထားပါတယ်။စိတ်ယောဂဝေဒနာရှင်တွေရဲ့သုံးပုံနှစ်ပုံဟာစူညံတဲ့အတန်တွေကြောင့်ဖြစ်ကြရတယ်လို့ဆိုပါတယ်။ကိုယ့်ရဲ့မစင်မခြင်းလောက်ရကြောင့်အခြားသူတွေရဲ့စိတ်ပိုင်းဆိုင်ရာရုပ်ပိုင်းဆိုင်ရာထိခိုက်နစ်နာရတယ်ဆိုရင်ကိုယ့်ရဲ့လောက်ရကိုပြန်ပြီးသုံးသက်သင့်ပါတယ်ငါတို့။ကောင်းမှုကုသိုလ်ပြုတယ်ဆိုပေမဲ့လည်းကိုယ့်ရဲ့ကောင်းမှုကုသိုလ်ဟာအခြားသူကိုထိခိုက်နစ်နာစေတယ်ဆိုရင်ကောင်းမှုကုသိုလ်ပြုတယ်လို့မခေါ်ဆိုထိုက်တော့ပါဘူး။မတို့နိုင်ငံသားတွေဟာယူသားပွင့်လင်းပေါ်ရွေကြပေမဲ့ရှေးရိုးအစဉ်အလာအစွဲကြီးမားလှပါတယ်။အတန်ချက်ဆက်ကိုအလှူဒန်းတွေမှာစူးစူးညံ့ညံ့ကြဲကြဲလောင်လောင်ဖွင့်မှကုသိုလ်ပူရမယ်။အလှူဒန်းမြည်မယ်လို့လည်းထင်မှတ်မားနေကြပါတယ်။ဒါကြောင့်ရက်ွက်ထဲမှာဘာသာရေးကိုအကြောင်းပြုပြီးအတန်ချက်ဆက်ကိုစူးညံ့ကြဲလောင်စွာပတ်ဝန်းကျင်အနှောက်အယှက်ဖြစ်လောက်အောင်ဖွင့်နေရင်လည်းတွားရောက်ဟန့်တားဖို့ပိတ်ပင်ဖို့မဝင့်မရေးဖြစ်နေကြပါတယ်။ပတ်ဝန်းကျင်အနှောက်အယှက်ဖြစ်လောက်အောင်အတန်ချက်ဆက်ဖွင့်နေရင်အတန်ချက်ဆက်ဥပဒေနဲ့အရေးယူလို့ရပါတယ်။အတန်ချက်ဆက်ဥပဒေကို2012ဖေဖော်ဝါရီ24ရက်နေ့မှာပြဋ္ဌာန်းခဲ့ပါတယ်။အတန်ချက်ဆက်အသုံးပြုသူဟာဥပဒေအရအသုံးမပြုခင်3ရက်ကြိုပြီးရက်ွက်အုပ်ချုပ်ရေးမှူးစီမှာခွင့်ပြုချက်တောင်းခံရမှာဖြစ်ပါတယ်။ခွင့်ပြုချက်ရသွားရင်လည်းဖွင့်ကျင်နိုင်ဖွင့်လို့မရပါဘူး။မနေ့6နာရီကနေည9နာရီအတွင်းသာဖွင့်ခွင့်ရှိပါတယ်။အများပြည်သူအနှောက်အယှက်မဖြစ်အောင်ခွင့်ပြုထားတဲ့ဥပဒေအတွင်းအများပြည်သူကြားသိရုံမျှသာဖွင့်လွှဲရမယ်လို့ပြဋ္ဌာန်းထားပါတယ်။ခွင့်ပြုတဲ့နေရာခွင့်ပြုတဲ့အချိန်ခွင့်ပြုတဲ့ရက်အတွင်းမှာသာဖွင့်လှစ်နိုင်ပြီးအမျိုးဘာသာတာသနာရဲ့ဂုံတိတ်ခါကိုထိခိုက်ကြဆင်းစေမယ့်အကြောင်းအရာတွေကိုဖွင့်လှစ်ခြင်းမပြုရလို့ကန့်သတ်ထားပါတယ်။ဥပဒေပါအချက်လက်တွေကိုဖောက်ပြက်ပါကဒဏ်ငွေ 9,000 ကျပ်ပေးဆောင်ရမှာဖြစ်ပြီးငွေဒဏ်ပေးဆောင်မှုပြက်ကွက်ပါကထောင်ဒဏ်9ရက်ကြာခံရမယ်လို့ပြဋ္ဌာန်းထားပါတယ်။ဒါပေမဲ့အတန်ချက်ဆက်ကြဲကြဲလောင်လောင်ဖွင့်လို့အတန်ချက်ဆက်ဥပဒေနဲ့ရေးယူလိုက်ပါတယ်ဆိုပြီးတခါမှတင်းမကြခဲ့ဘူးပါဘူး။ကိုရက်ခွက်ထဲမှာအတန်ချက်ဆက်ကြဲကြဲလောင်လောင်ဖွင့်နေရင်ရက်ွက်အုပ်ချုပ်ရေးမှုမှာတာဝန်ရှိပါတယ်ရက်ွက်ထမ်းမှာအတန်ချက်ဆက်ကိုစူးစူးညံ့ညံ့အချိန်မတော်ဖွင့်နေရင်လည်းရက်ွက်အုပ်ချုပ်ရေးမှုတွေကမတိကျေကျွံပြုနေကြတာများပါတယ်ရက်ွက်နဲ့အတိုက်ခံဖြစ်ရင်နောက်တစ်ခါအုပ်ချုပ်ရေးမှုရွေးချယ်တဲ့အခါမှာထောက်ခံမဲမရမှစိုးတာလည်းပါမှာပေါ့ငွေငေါရတန်ငွေ 9,000 ကျပ်ဆိုတာကလည်းကြော်ကမဲနိုင်လွန်းလာပါတယ်ငါတူဥပဒေကထိရောက်ပြင်းထန်မှုမရှိတဲ့အခါဘယ်သူကမှဥပဒေကိုမလေးစားမလိုက်နာကြတော့ပါဘူးအတန်ချက်ဆက်အကျေလောင်စွာဖွင့်နေတာကြောင့်နာမကျန်းတဲ့သူတွေတက်ကြီးရွယ်ဦးတွေနဲ့ကလေးတငယ်တွေထိခိုက်မှုရှိနေတာကြောင့်အရေးယူဖို့အစီအစဉ်ရှိမရှိမွန်ပြည်နယ်လွှတ်တော်မှာ2016ခုနှစ်ကအဆိုတင်သွင်းခဲ့ပူပါတယ်ဒီအဆိုကိုနယ်စပ်ရေးရာနဲ့လုံခြုံရေးဝန်ကြီးကအတန်ချက်ဆက်ဖွင့်တာကိုအရေးမယူဘဲမတိကျိုးကျွံပြုနေကြတဲ့ရက်ွက်အုပ်ချုပ်ရေးမှုတွေကိုဥပဒေအရအရေးယူသွားမယ်လို့ပြန်လည်ဖြေကြားခဲ့ပူပါတယ်သူပြောခဲ့တာအလွန်မှတင့်မြတ်လျော်ကန်လှပါတယ်ကိုရက်ွက်ထဲမှာအတန်ချက်ဆက်စူညံကျေလောင်စွာဖွင့်နေရင်အဓိကတာဝန်အရှိဆုံးကရက်ွက်အုပ်ချုပ်ရေးမှုတွေပါတို့ကိုအရေးယူလိုက်ခြင်းအပြင်ရက်ွက်ထဲမှာမစင်မချင်းအတန်ချဲဆက်ကိုစူညံကျဲလောင်စွာဖွင့်နေတဲ့သူတွေကိုနှိမ်နင်းပြီးသားဖြစ်သွားပါလိမ့်မယ်ကိုရက်ွက်ထဲနေထိုင်သူကိုထိန်းချုပ်ဖို့ရက်ွက်အုပ်ချုပ်ရေးမှုမှာတာဝန်အပြည့်ရှိပါတယ်အများပြည်သူအနှောက်အယှက်ဖြစ်လောက်အောင်မစင်မချင်းစီးကမ်းမဲ့အတန်ချဲဆက်ကျဲကျဲလောင်လောင်ဖွင့်နေတဲ့သူတွေကိုထိရောက်ပြင်းထန်တဲ့ဒဏ်ငွေတိုးမြှင့်တတ်မှတ်ခြင်းရဲအရေးပိုင်ဖြစ်တတ်မှတ်ပြီးရက်ွက်အုပ်ချုပ်ရေးမှုတွေကိုတိုက်ရိုက်အရေးယူခြင်းအပြင်ထိန်းချောင်းကျမတင်ကြောင်အကြံပေးတင်ပြရင်ဒီတစ်ပတ်ဏိကုံချုပ်လိုက်ပြသည်မင်းလဲအတန်ချက်ဆက်တွေနဲ့စူညံနဲ့နှိမ့်ဆက်တဲ့ဒဏ်ကနေအမြန်ဆုံးကင်းဝေးနိုင်တဲ့ပြည်သူတယောက်ဖြစ်နိုင်ပါစေလို့ဆုတောင်းပေးလိုက်ပါရယ်ကွယ်ချစ်လက်စွာသောမင်းရဲ့အဖစန်နီဦး